ပါဝလီကိုခက်ခက်ခဲခဲမွေးဖွားခဲ့တဲ့မင်းသမီးပိုးချပြုခင်အများကဆိုင်းပိုင်လို့သိကြတဲ့မိုးကောင်းငင်အိမ်မက်စကားနဲ့နာမည်ကြီးလာတဲ့သူကတော့မင်းသမီးပိုးချပြုခင်ပဲဖြစ်ပါတယ်ပိုးချပြုခင်ကဇလန်တွေးထဲမှာပိုလိုမရှိတည်ငြိမ်စွာတရုတ်ဆောင်နိုင်တာကြောင့်ပရိသတ်ချစ်ခင်အားပေးမှုရရှိခဲ့ပါတယ်ဒီလိုမျိုးပရိသတ်ချစ်ခင်အားပေးမှုမြင့်တက်နေတဲ့အချိန်မှာပဲတခုလက်မဟုတ်ဆိုးဖို့ကလေးသုံးယောက်ဖေးနဲ့လက်ထပ်ယူခဲ့ပြီးတလားမပြည့်ခင်မှာပဲပိုးချပြုခင်ကကိုဝင်ရှိခဲ့တာကြောင့်ပဲပရိသတ်တွေရဲ့ဝေဖန်ခံခဲ့ရပါတယ်ပိုးချဖြူခင်ကတော့ဝေယမှုတွေကိုအန်တူကချေရတဲ့ခင်မုံဖြစ်သူကိုထုံးနဲ့ရွှေတန်ကြီးဖွင့်လင်ခါပျော်စရာကောင်းတဲ့မိသားစုပွားလေးကိုဖျက်ဆီးနေရပဲဖြစ်ပါတယ်။ဒီကနေ့မှတော့ပိုးချဖြူခင်ကမင်္ဂလာတက်တန်း6လပြည့်သွားပြီဖြစ်ပြီးတာဦးလေးကိုမွေးဖွားခဲ့တယ်လို့သိရပါတယ်။ပိုးချဖြူခင်ကအရေးပေါ်ခွဲစိတ်မွေးဖွားခဲ့တယ်လို့သူမရဲ့ခင်မုံဖြစ်သူကိုထုံးကပရိသတ်တွေကိုခုလိုမျိုးတီးပေးလာခဲ့ပါတယ်။မိမနဲ့သားလေးရေကြမ်းကြမ်းမှမရှိနေပေးလို့ကျေးဇူးပါ။စွန့်ရတဲ့အရေးပေါ်ချိန်တွေမှာအနေကင်းကင်းနဲ့ချက်ချင်းခွဲစိတ်ဖို့စီစဉ်ပေးခဲ့တဲ့အချစ်ရဆုံးသောတငယ်ချင်းဒေါက်တာဝင်းရံသူရင်ကိုအထူးကျေးဇူးတင်ရှိပါတယ်လို့ကိုထုံးကရေးသားခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရောပိုးချဖြူခင်တဲ့သားလေးကျမ်းမကြီးကောင်ဆူတောင်းပေးခဲ့ကြပါအောင်နော်။